85နှစ်မြောက် KNU ခရီးအမျိုးသားစည်းရုံးနေ့အခမ်းအနားကိုကော်တူလေးထိန်းချုပ်နေမြေမှာဖေဖော်ဝါရီ5ရက်နေ့ကကျင်းပခဲ့ပါတယ်။ဆီယာနာရှင်စနစ်ကိုပယ်ပြီး Federal Democracy နိုင်ငံပေါ်လာအောင်ဝိုင်းဝန်းကြိုးစားကြဖို့ KNU ထိပ်ပိုင်းခေါင်းဆောင်တစ်ယောက်ဖြစ်တဲ့ဘရိုဆော့သမိန်ထွန်းကတက်တွန်းလိုက်ပါတယ်။ KNU ဘ ਹੁ အလုံးမှုဆောင်ကော်မတီဝင်ဘရိုဆော့သမိန်ထွန်းကဆီယာနာရှင်စနစ်ကိုပယ်ပြီးရင်တကယ်စစ်မှန်တဲ့တန်းတူရေးနဲ့ကိုယ်ပိုင်ပြဋ္ဌာန်းခွင့်ရှိတဲ့ Federal Democracy စစ်စစ်နိုင်ငံတစ်ခုပေါ်ထွန်းလာအောင်ဝိုင်းဝန်းကြိုးစားကြဖို့အရေးကြီးတယ်လို့ပြောပါတယ်။ဆက်လက်ပြီး KNU အနေနဲ့လုပ်ငန်းစဉ်အခြေခံမှုမှာကရင်အမျိုးသားတစ်ခုရဲ့အတွက်လှုပ်ဆောင်ခဲ့တာမဟုတ်ဘဲဘဝတူတိုင်းရင်းသားလူမျိုးစုတွေရဲ့ဘဝကိုစာနာထောက်ထားတယ်လို့အဖိနှိတ်ခံဗမာအမျိုးသားတွေပါပါနိုင်အောင်တေချာခိုင်မာအောင်ရေးဆွဲချမှတ်ခဲ့တဲ့အတွက်အားလုံးစည်းလုံးညီညွတ်ပြီးစ조사ဆောင်ရွက်သွားကြဖို့ဆိုပါရယ်အခမ်းအနားမှာကရင်မျိုးသားစည်းရုံးဥက္ကဋ္ဌဗိုလ်ချုပ်ဂျီစောမှုဒူဆေဖိုးရဲ့သဝင်လာကိုဖတ်ကြားပြီး KNU ဒူဥက္ကဋ္ဌဘရိုစောကွယ်ထူဝင် KNLA စစ်ဦးစီးချုပ်ဗိုလ်ချုပ်ဂျီစောကျော်နေ KNU အထွေထွေအတွင်းမှုချုပ်ဘရိုစောတာဒိုမူ KNU တရားသူကြီးချုပ်ဘရိုနော်မြိုင်ဖိုးတို့ကဂုဏ်ပြုစကားအသီးသီးပြောကြားခဲ့တယ်လို့ KNU ဖက်အန်ခရိုင်ဥက္ကဋ္ဌဘရိုစောအောင်မော်ကြီးကလည်းကျေးဇူးတင်စကားပြောခဲ့ပါတယ်